ันลิ้นควายแดกค่ะหรือดีนี่ที่ใจสูงไหมเป็นรอบเดียวจริงๆมาอยู่ถ้าเมาต้องเศร้าเวลาละสุดรอบเช่นนี้มาหอบูเที่ยวสังเช่นนี้เศร้าเวลาปะดูดีจับตาเลยปะเลยสุดที่พี่จับตาเด็กเฉลี่ยเลยเฉียบปะเนาะไอ้อะไรปะเลยพี่เราดูดีจับเด็กตุ้มยาเขาหลบย้อนไล่ตุ้มยาดีหลบย้อนไล่เนี่ยเส้นซ้ายเส้นซ้ายเนี่ยนี่อะไรมาเลยทีนี้มือนี่อะไรตาคุยติดติดโซลุไล่ตาปะเนาะสักเช่นนี้มามือนี่อะแต่แม่ไอ้เนี่ยจะรอพี่ที่คู่ตัวเนี่ยเนี่ยเปลี่ยนสุดรอบลีมามาสุดรอบเลยอะคุดินี่กูยันนี่มากูดูกูคุณลิซ่าเชื่อสรอกูคิดในใจตัวเราดินี่สาวเลยกับว่าโอเคอันนี้เอาเนี่ยคือเมื่อวานเราเซนเนจอลาวชีวีดีสกายน่าตัวเราพม่าต้องสาบิดอพอได้ใช่ไหมเนาะสาบตีเท้าเนี่ยใช่เท้าเนี่ยใช่มาเป็นมาสาบิดอแข่งกันเลยสรอนี่บิดอช่วยอะไรหดแต่มันเด็ดไอ้มาสาบิดอแต่เช่นส่วนเนี่ยไอ้กันเองแข่งกันแล้วใช่อภิมาเล่ปูพออยู่เลยอภิมาตีได้ดูเลยเราปูบิดอเราขึ้นจ้าเลยปูบีตีเลยไหมปอนะอาเจม้าจ้าเราปูบีพออยู่เลยปูบีออกขึ้นจากกางเนี่ยปูบีชิบูกางเนี่ยอาเจมป่วยเลยเนี่ยยันนุ่ยทุยเลยตึงอยู่เลยลำบัวเราอามีไอ้ปอนะมากงขันไอ้มาอู้แต่แม่อามีนั่นเราทุยเลยใช่ไหมมาส่งมาเลยตอนนี้ส่งมาเลยตึงอยู่เลยลาจ้าเลยเดียไปแล้วมามากงสุดเลยจังเลยเดียวเปลี่ยวเลยอามีนั่นตัดที่ไปบาร์เลยถ้าเลยเดียเราก็ว่าไล่มาตาเลยนี่เนี่ยปอนะโอ้ปูบีเราตัดที่ทาบีเราปูตึงอยู่ที่บาร์เลยประตูสกาเราเนี่ยตายอ่ะแต่จะไม่ได้ใจสูงเลยว่าส่วนมัวเลยดีอีเบรมสุดหรอเลยอีเบรมมุ้ยเลยแต่จะไม่ต้องมีเบสุบาร์หรอกแล้วสุดหรอดีก้าตั้งเนี่ยมามาเปียบุเบนเนี่ยมามาเปียบุจีอ่ะจีน่าดองจีอาบามาลุซึ่งซ่าเอาไว้ยองนี่เลยเราโมกันแล้วว่าคุณเชิงดีเชิงเจนี่ละจีลี่เดียซะบลูสวีละบลูนุ่นยันนะแล้วส่วนดีจะวิ่งกันมาใจสูงอ่ะหรอปลิงควายเด็กค่ะไอ้เดี๋ยวจะมูการเลยอ่ะวะเนาะดีปลิ้นควายไล่แดกค่ะหรือดีนี่ที่ใจสูงไหมไม่รอบจะจริงๆไม่อยู่แต่นิดนึงเขาโตยอกนาแม่ไม่ไม่ชอบนี่เย่จะติชาที่นี่สักการะเบี้ยวอะไรนั่งจ้าลุชินแต่เช่นตุ้ดเบี้ยวส่งไม่รู้เบี้ยวท่าเลยตีอยู่ท่าได้อายาก็รอตุ้นาตีอยู่ท่าเราเมียบาร์เลยลีลาเสียลีเล่เมียเลยตุ้ดว่าจะเกี่ยววายเงินจะไปเงินเดียวสั่งยี่ดีสุดรอกูเรียตีอยู่ลุ่มกงมาอู้แต่เช่นงาทว่าท่าเราเนื้อท้องสะเช่าตรงงาทว่าท่าเราบ่เนาะเนื้อท้องสะเช่าตรงงาต้องคุยทว่าท่าเลยElectricity เย่ Smartphone เย่แต่เช่นยังคงนั่นเย่ต้องคุยทว่าท่าเลยไอ้ต้นเนี่ยเธอมาไปต้องคุยทว่าท่าละทีนับไปมาตะกูเราคุยเลิกเดี๋ยวบ่เนาะแล้วยังเนี่ยจ้าเรามาจะชอบจะตนาลีเจ้าอย่าลีชีเดียด้วยทีนี้ที่ตะกูเรามันทายาเลยแม่กูชุดตัวนี้มา MDB ใช้ปูนั่งจ้ารอเลยด้วยชุดเต๋อส่วนเชนิวเต็มบุบลุ่มมาเต็มลายยาวอะไรก็ PDF มาด้วยเนี่ย PDF สูตรมาด้วยเนี่ยเสียชุดสมังกูไรว่าเราเปลี่ยนเลยเสียชิมากราก็โลซาซาจะไล่ลงไปแล้วเนาะคือดูที่ยาจะพบแทบเดียวตัวบีวายอะไรคือ MTV ย้ายพวกเราเนี่ยแต่เช่นมีทั่วพวกเราไล่ดาวเลยทำไมมันมีไล่เปลี่ยนอะไรเปลี่ยนเลยอะไรบอกเราทารีอาเราเปลี่ยนเลยตู้เฉยไม่จ่ายที่อะไรใช่มาบอกเจ้าเสียอะไรย้ายเพื่อตัวอะไรจ่ายมาเลยไอ้เรื่องนี้จ้าถ้าเสียลีดอมย้ายชีบาร์เลยตะเกเรกูจูซาทาบาร์เลยเนาะตะเกเรชอบจ่ายชนะบ้างอะไรเลยอัพไปบ้างลูกอันนุ่มยันล็อกอะไรมาเจนเลยเกเรตัดแต่งรถตัวจ่ายเพราะว่าธนาก็คลีบว่ากันเลยย้ายมาลูกลีบว่าคลีบว่ากันเลยว่าธนาบาร์เลยทำไมมิวสิกกูบอกว่าธนาบาร์เกล้าบ่ไอ้มาคลีบว่าเราไงไอ้เงาจอมมือบุบไปลูกสิแต่เช่นสาราลีดีบาร์เลยไอ้ที่อุตส่าห์ลีดีไปเวสาราไอ้ลูกมึงลีบอ่ะไอ้สาราลีดีบาร์เลยมึงลีเวสาราไอ้กัดลีดีตีกุ้งเนี่ยซีบีดอตติ้งเนี่ยอะไรไปลูกสิไอ้แต่เช่นลีดีโอ้ยยังมีรถสาวที่มาใช้ยี่เพื่อนไอ้ลูกมีลีดีเนี่ยสาเกเรที่เช่นตะคุยเอาละเราเลยนุ่มยันเราเก่าถ้าเมาต้องสาวเวลาละสุดรอบเช่นเนี่ยมาหอบูเที่ยวสาวเช่นเนี่ยสาวเวลาบ่เนาะนัดทองเนี่ยเรากาชิมาบ่ว่าพัฒนาส่งกูกูตายในสายใหญ่ตาวอยู่เช่นไงชิดตีลีบีกามาสักการ์มาปิวสักการ์มาปิวมุกตุสสักการ์มาปิวขาจาโรดีรู้ยอมเลยสักการ์พี่เขาได้สิ่งลีบีแค่ช้าขันยาลามยาอะไรเลยไอเราขาจาโรเน้นลีบีป่าไรเดไอทาร์บีโดพัฒนาส่งสุโรอาซานีเย่ดูเราคุยปอนอไอมายุติเชนสุเรติเชงงูนีตายนิทุนายเย่ตุรุติอุสามเกเร
အဲ့လိုလေးတွေရှိတယ်ဒီနောက်ပိုင်းမှာဇက်ဓာတို့အဲမိုးမင်းနဲ့ဦးမိုးမင်းရဲ့ဦးရစာနေဝင်းရဲ့ပလဲဝင်းရဲ့ဇက်ဓာဆိုပြီးစကိုင်းမှာရိုက်တယ်အဲ့နောက်ပိုင်းမှာပြီးတော့အချစ်တီလေးပြေးဇက်ဓာကတော့ဗီဒီယိုကားပေါ့နော်ကြိုက်ခဲ့တာအများကြီးရဲ့ MTV လည်းအများကြီးရိုက်ထားတယ်ပမဲ့ကိုကကြတော့ဘယ်လိုပြောမလဲပုံမှန်ပဲစက်ပန်ဆက်သွားတာရောဂျားထဲမှာဆိတ်ရှုပ်ဆရာဆိတ်ညစ်ဆရာလေးတော့ဒီအမှုပြန်လောကပြက်လိုက်ဆက်လိုက်ပြက်လိုက်ဆက်လိုက်နဲ့ဒီလိုပဲသွားခဲ့ရပါတော့အဲ့လိုလေးတွေရှိတာကြောင့်ခုနည်းနည်းကြံ့ကြာအခုကမီဒီယာခစ်ဆိုတာအခုတိပါပြီတိပါတော့ခါကြတော့မီဒီယာနဲ့တက်မယ်ပေါ့ online ပေါ့အဲ့လိုမျိုးဆိုပြီးတော့အခုမွေးနေ့လေးလည်းမတရားဖြစ်အောင်အလုံးလေးဒီတကြံတိုင်ကလေးမှာစစ်စစ်လုံးလုံးနဲ့ပြောရှင်ဖြစ်အောင်လို့ဒီပွဲလေးကိုစတင်ခဲ့တာဖြစ်ပါတယ်ဟုတ်တယ်ပထမဆုံးအခြေလမ်းရင်ခုန်တာထက်ကြောက်တာပေါ့အရန်ငယ်တည်းရဲ့လေဟာတော်တော်လေးငယ်တည်းရဲ့အတုံးကဆိုမိမိဆုံးမိကစားပဲရှိတယ်အတုံးကနောက်မှာဖေဖေတို့ညီမလေးတို့လိုက်တာပေါ့နော်အဲ့ရာလေးကပထမဆုံးတွေ့ကြုံအဲ့တုန်းကတော့ကြောက်တယ်ဆိုပေမဲ့အဲ့ထက်ပူပြီးကြောက်တာရှိတယ်အဲ့ဒီ MTV ရိုက်တဲ့ချိန်မှာပို့ကြောက်တယ်တုံတုံနေအောင်ကြောက်တယ်ခဏခဏရဟာစပြန်လို့ရစကားလည်းမပြီးဘူးစပင်းကလည်းညတင်းချင်းစစိုးလိုက်ရတယ်ရိုက်တာအောင်မင်းသိန်းရဲ့ဟာမေတီပေါ့နော်သူကိုယ်တိုင်ဆိုပြတာအနဲ့ဆိုပြတာအဲ့တုန်းကရွှေရောင်တွေလုံးဝဘယ်လိုပြောမလဲစင်စာမပေးဘူးလေအဲ့လိုအချိန်မျိုးပေါ့ဟုတ်ကိုတိုက်စီကတော့အဓိကတော့အမှုပြန်နဲ့ပတ်သက်ပြီးတော့သူ့ရဲ့မျက်လုံးနဲ့တယောက်ဆောင်တဲ့အရာလေးတွေတော့ဟိုလိလမသားမိကဒီနေ့ထိပဲပေါ့နော်ဟုတ်ကဲ့ရှင်ဟုတ်တယ်ဒါတကယ်အမှန်တရားပါနောက်ထပ်လည်းပြန်မရနိုင်တော့ဘူးလေလူတွေကိုကြောက်တာလည်းပါတယ်အဲဆိုတွေ့ပြီးကြောက်တတ်တဲ့အချက်လေးလည်းရှိရပေါ့နော်အဲ့ဒါလေးပါတယ်ပြီးတော့လူတွေကြောက်တယ်သူများကလို့ပြောလိုက်တရားဒီလိုပြောလိုက်နဲ့စင်စားရင်းနဲ့သွားရင်းနဲ့နောက်ပြန်ဆုံးလာသလိုလိုသွားသလိုလိုနဲ့အဲ့ဖြည်းဖြည်းချင်းပဲလိုင်းနဲ့အခုချိန်ထိဒီလိုဖြစ်နေရတကယ်တော့ယူယူတွတ်တွတ်ကြီးကိုဝါသနာပါတာတအားကြိုးစားခဲ့တယ်စိတ်လည်းအရန်ဝင်စားတယ်စိတ်လည်းနှစ်ခဲ့တယ်ဒါကြောင့်မဟုတ်ချင်ဒီမရက်နေတာအဲ့လိုမျိုးအခုနောက်ပိုင်းခက်ဆက်စိတ်လောက်ဖြစ်တယ်အခုဒီကိုဗစ်ကာလမှာတော့မှအဆိုတော်စားရဲ့တချင်းလေးတပုတ်ကိုဒီကိုဗစ်ကာလဒုတိယကိုဗစ်အလွန်လေးပေါ့နော်အဲ့မှာ MTV တပုတ်ရိုက်တယ်သူများတွေဘာမှမလုပ်ပဲအိမ်ထဲမှာထွက်နေချိန်မှာကို MTV ရိုက်တယ် Time City မှာ MTV ရိုက်ခဲ့တယ်သူကတော့ခက်မမိုက်ကောင်မလေးတယောက်အသက်ကွဲနေတဲ့ပုံစံပေါ့နော်ဆိုင်ကယ်ကြီးနဲ့အဲ့လိုမျိုးလေးတွေပေါ့အဲ့စပြီးတော့ခြေလန်းလန်းကလေးရရင်ဟိုမကအနေကနေလာတာမို့လို့လေဒီရန်ကုန်မှာအခုမှနေဖြစ်တာဒီရန်ကုန်ကိုလည်းဒီနုပညာဘိုးကဘလို့မှတက်လို့မရလို့ရောက်လာတာရောက်လာတော့ပထမဆုံးဆရာကျွန်းလင်းစီမှာတင်နန်းတက်တာပေါ့နော်အဲ့မှာတင်နန်းတက်ပြီးမှတင်နန်းမော်ရယ်တင်နန်းစင်းတယောက်ဖြစ်ပြီးမှတရှိပြီးဆက်လုပ်တာပေါ့အဲ့လိုအချိန်ဆိုတာတော့ပြန်လဲလို့မှမရတာအဲ့တော့ခါကြတော့အရင်နှမျောပါတယ်တကယ်လေလူတိုင်းလူတိုင်းကိုလေ message လေးတစ်ခုပေးခြင်းတယ်တကူတကယ်ဖြစ်ချင်လို့ရှိရင်တသက်မက်မက်ရှိကိုလျှောက်ပါလို့သွားပါဘေးကိုမကြည့်ပါနဲ့ဘာမှမစဉ်းစားပါနဲ့လို့မကြောက်ပါနဲ့အဓိကတော့မဟုတ်လို့မျိုးမဖြစ်စေချင်ဘူးအချိန်တွေကအရင်နောက်နေခဲ့တယ်လေအဲ့ဒါကြောင့်မှရတယ်လောင်တာလည်းရတယ်အခုချိန်မှာဘာမှမကြောက်တော့ဘူးဒါပေမဲ့လည်းနည်းနည်းတော့နောက်ကျတယ်ပေါ့နော်မတက်နိုင်သေးတဲ့ထိလုံးပါပရိတ်သတ်တွေအတိမတ်ပြုတ်ဖို့ဆိုတာတော့ဒါကိုယ့်ရဲ့ကံတရားနဲ့လည်းဆိုင်နေကိုယ့်ရဲ့ကြိုးစားမှုနဲ့လည်းဆိုင်နေပြီးတော့သူတို့ရဲ့ဟိုချစ်ခင်နှစ်သက်မှုနဲ့လည်းဆိုင်နေကိုယ့်ဘက်ကပေးနိုင်တဲ့အရာတွေနဲ့လည်းဆိုင်နေလို့ထင်ပါတယ်အရင်ကထက်နှစ်ဆဆိုတာတက်ရတဲ့လောက်တော့လုံနေအောင်ပါပဲနှစ်ဆတင်ပဲကအမြတာတွေကတော့ရှိခဲ့တယ်ပေါ့အများကြီးပေါ့အမြတာတွေကတော့ဒါပေမဲ့အမြအောင်ဆိုပြီးတော့လည်းဒီတိုင်းနေလို့မရဘူးကိုမမရက်ဖဲဟိုဘယ်လိုပြောမလဲရက်ပြီးမနေနိုင်တာပေါ့ ready ဖြစ်တယ်အမြဲတမ်းလည်းကြိုးစားတယ်နောက်လည်းကြိုးစားနေအောင်ပါတကယ်လည်းလုံနေမှာရက်မနေဘူးဆိုမတင်မချင်းကတော့ဒီကိုကတက်လို့မမရပဲနဲ့အဲ့ဒါလေးကိုလည်းခုနောက်ပိုင်းလိလာဖြစ်ပါတယ်အဲဒါပေမဲ့ကိုပုံစံလေးနဲ့လည်းကိုတွားခြင်းနဲ့အဲသူများပုံရိပ်ကိုလည်းကိုတိတ်မလို့ခြင်းဘူးဘာလို့လူဆိုတာကိုပိုင်ဟန်ကိုပိုင်အတန်အဲ့ဒါအရေးကြီးတယ်လေအဲ့ဒါလေးတွေကတကယ်လိုအပ်တဲ့အရာပါအမှုပညာလုပ်မယ်ဆိုရင်သူများပုံရိပ်ကိုနင်းနေဆိုတာလုံးဝမကောင်းဘူးအဲဒါလေးတော့ပြောခြင်းနဲ့ဘယ်လိုမျိုးလေးပြောခြင်းလဲဆိုတော့ပိတ်တက်အားလုံးကိုငိုကအမြဲတမ်းမေတ္တာပို့တယ်ချစ်ခင်တယ်မို့လဲအဲ့လိုပဲချစ်ခင်ပေးပါငိုဒီနောက်ပိုင်းမှာလည်းstep by step ပုံမှန်လေးပေါ့နော်ဟိုတချင်းလေးတွေချပြဖို့ရှိတယ်လုံးဝမထွက်တည်ဘူးနော်ကိုပိုင်ဆောင်လေးတွေလည်းရှိတယ်အခုဆိုလို့ရှိရင်ဦးကျက်မြတ်တောင်ရဲ့တချင်းလေးပြန်ဝင်ထားတဲ့တကြံမှာအမိထွက်ဖို့ဆိုပြီးတော့ဒါလေးများတချင်းကိုလင်းစတူဒီယိုမှာတွင်ထားတယ်ပေါ့အခု MTV ရိုက်ပြီးတော့အမိတင်ဖို့ပဲဒါပေမဲ့အချိန်ကဘလို့မှမလောက်လို့လေအဲ့တော့ငိုချပြမဲ့ဒီနောက်ပိုင်းအမှုပညာဟိုတွားတဲ့လမ်းကြောင်းလေးတွေကိုလည်းစောင့်မျှော်ပြီးတော့ကြည့်ပေးပါအောင်လို့နှစ်တစ်စုတောင်လေးကတော့အားလုံးနှစ်သစ်မှာစိတ်အချမ်းသာခြင်းကိုကြီးကျမနဲ့ကျင်းပြည့်စုံပြီးစိတ်နှလုံးရှင်လန်းဝမ်းမြောက်ကြပါစေ။တနင်္လာနေ့မြင့်မုံဖိန်ပို့တာတော်မြတ်တာရမြောက်လည်း32ပုံတိုင်းကျင်းလေးဆက်စားကြအောင်တော့ခဏရတာများအားလုံးရကြပါစေလို့ပြောချင်ပါတယ်။အားလုံးစိတ်ချမ်းမြေ့ကြပါစေပေါ့နော်။ငြိမ်းချမ်းကြပါစေ၊အေးချမ်းကြပါစေလို့